သိရတယ်အဲ့ဒီနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ဟာသင်္ခါရတရားကိုနိစ္စခြင်းနေမယ်ဆိုရင်ဘယ်တော့မှမရဘူးလို့မှတ်ပါသင်္ခါရတရားကိုနိစ္စခြင်းနေရင်ဒါဖြင့်ဒကာကျော်ဒကာတစ်တို့ဟောနိဗ္ဗာန်ရကြံလို့ရှိရင်သင်္ခါရတရားကိုအနိစ္စမြင်မှပဲရမှာပဲသင်္ခါရတရားကိုဘယ်လိုမြင်မှာပါသင်္ခါရတရားကိုအနိစ္စမြင်မှရမယ်လို့ဆိုတာစောစောစီစီမှတ်ထားပါဘုရားသင်္ခါရတရားကိုမြင်ရပါဘူးအနိစ္စမြင်မှရမယ်အဲ့တော့ဟောနိဗ္ဗာန်ရဖို့အရေးဟာတကယ်ကြွေသင်္ခါရတရားအနိစ္စမြင်မှရမယ်လို့သေချာဟောတာအဲ့ဒါအင်္ဂုတ္တပါဠိတော်မှာပါဠိလိုရွတ်နေလို့ရှိရင်တရားဓမ္မတွေယုံနဲ့နားမလည်မှဆိုလို့မြန်မာလိုပြန်ပြောတယ်နော်သောဝတ္တဘိက္ခုသိရှိသင်္ခါရနိစ္စသောပတ္တသောဝတ္တစဉ်စေသောသောပုဂ္ဂိုလ်သည်ကိဉ္စီသင်္ခါရံတစုံတစ်ခုသောသင်္ခါရတရားကိုနိစ္စသောနိစ္စအဖြစ်ပတ္တသောမြင်နေတဲ့ပုဂ္ဂိုလ်ဟာအနုလောမခန္ဓာသစ္စာ၄ပါးကိုလျော်သောအနုလောမိကာယသစ္စာ၄ပါးကိုလျော်သောခန္ဓာနှစ်သက်ရှင်ပညာနှင့်သမ္ပန္နရတောပြည့်စုံနိုင်မည်ဝါသစ္စာ၄ပါးသိလိမ့်မည်ဧတံခန္ဓာဤကြောင့်ဒီလက်ဖြင့်မရှိဘူးกว่าသင်္ခါရအိဋ္ဌခြင်းနေလို့ရှင်နိဗ္ဗာန်ရလိမ့်မယ်လို့ဒကာကျော်ဒကာသစ်တို့ဘယ်တော့မှမယူနဲ့အဲ့ဒီသင်္ခါရတရားကိုအိဋ္ဌခြင်းမှလဲတဲ့သမတ္တနိဒ္ဒဆိုတဲ့သောတပတ္တိမယ်ရမယ်သင်္ခါရတရားအိဋ္ဌမြင်မှသောတပတ္တိမယ်ရသောတာပတ္တိမယမသောတာပန်ပုဂ္ဂိုလ်ဟာဖြစ်ရမယ်။သောတာပတ္တိမသောတာပတ္တိဖို့မရဘဲနဲ့လေ။တရားရင်မဲ့တရားရင်ဖို့အနာဂါမိမဲ့အနာဂါမိဖို့ရတ္တမဲ့ရတ္တဖို့ရလိမ့်မယ်လို့မောင်းမိနေ။သတိပါဠိတော်အင်္ဂုတ္တပါဠိတော်မှာသေချာဟောပါလေ။ဒါပြန်ရှင်းစုခွင့်ရတဲ့ဓမ္မတွေမှတ်ဖို့ရကဘယ်ရေးပါလိမ့်မလဲလို့ဆိုတာကောက်ညွှန်ချက်ချလိုက်တော့သင်္ခါရတရားအနိစ္စမြင်မှသစ္စာလေးပါးမြင်သင်္ခါရတရားကိုသစ္စာလေးပါးမြင်နိုင်မယ်တဲ့သစ္စာလေးပါးမြင်မှလည်းသောတပတိမယ်ရမယ်သောတပတိမယ်ရမှလည်းသောတပတိဖို့ဖြစ်မယ်ဓမ္မနဲ့ဆက်မတည်ကိုအောက်မကခြေခံပြီးတက်မှတရားန္တဖြစ်မယ်ဆိုတော့ဒကာကျော်ဒကာတက်တို့မှတ်เสียကဒီဆင်းဘသူလိုရင်းလေဆိုတဲ့ဥစ္စာရှားဖို့အရေးကြီးလာပါတယ်ကြည့်ဘူးလားကြည့်ပါဘူး။ဩသင်္ခါရတရားအနိစ္စဖြစ်ဖို့အရေးကြီးပါကလား။သဘောကျ။သင်္ခါရတရားကိုသင်္ခါရတရားအနိစ္စဖြစ်ဖို့အရေးကြီး။ဆိုတော့ဩဒါဖြင့်သတ္တဗန္ဓရကနာကံသိခြင်းလို့ရှိရင်ဝါယန္တဖြစ်ခြင်းဝါနိဗ္ဗာန်မျက်မှောက်ပြုခြင်းရလို့ရှိရဲ့။ဖြစ်ပြန်လို့တဲ့သင်္ခါရတရားကိုအနိစ္စမြန်ဖို့ဟာတင့်နံပါအရေးကြီးတယ်ဆိုတော့ယနေ့လေးနဲ့ဆိုပြောသင်္ခါရတရားကိုအနိစ္စမြန်ဖို့ရာတင့်နံပါအရေးကြီးတယ်လို့ဒကာကျော်ဒကာသစ်တို့မှတ်ဖို့သဘောပါကြဒီတရားတော်လုံးမှာတရားအလုံးအနည်းရှိနေတယ်ဆိုတာဖြင့်ဒကာကျော်အားလုံးခွင့်တဲ့ဒကာဓမ္မတွေအော်သင်္ခါရတရားအနိစ္စမမြင်ဘဲနဲ့ဘယ်နည်းနဲ့မှသောတာပန်ဒကာကနာဂံန္တာဆိုတဲ့နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်တော့မဖြစ်နိုင်ဘူးဆိုတာကိုသုံးချက်ချင်းချလိုက်တယ်ဒီတလုံးအားရဓမ္မတို့ကသေသေးကူးကူးအဓိပ္ပယ်နဲ့မယူဘဲနဲ့တရားကျွဲကအော်ဒီတလုံးအရေးကြီးဆုံးပါလားဆိုတာကိုတရားသစ်တို့ကယူရတာဒါလည်းသင်္ခါရတရားကိုအိဋ္ဌမမြင်ခဲ့တော့သစ္စာမင်းသစ္စာမြင်ခဲ့လို့ရှိရင်စက္ကုံဥဒ္ဒဘာတိညာဏဥဒ္ဒဘာတိအာလောကဥဒ္ဒဘာတိဝိဇ္ဇာဥဒ္ဒဘာတိဆိုတော့ဘယ်တော့မှမဖြစ်ဘူးမှတ်လိုက်တော့သောတာပန်မတည်နိုင်ဘူးပြောတာပါပဲဒါဖြင့်အာလုံးတရားတော်လုံးမှာမျိုးစုံလာကြတဲ့ဓမ္မတွေဘာရည်ရှိနေတယ်ဆိုတော့ဆရာဘုန်းကြီးထိုင်ကလေးကဘယ်လိုကျူးစီဝါဆောင်ပြီးဒီကလာဘာသိမှသာလင်ဒီဓမ္မတွေကိုဘုန်းကြီးကလည်းကဲတင်ရရောက်ဒဂရမတွေကဲတင်မှုကိုလက်ခံရရောက်မယ်ဆိုတဲ့ဥစ္စာစဉ်းစားပါတော့။ဘာရေးကြည့်ပါလဲ။သ
သင်္ခါရတွေအနိစ္စမြင်ဖို့တစ်ချက်ဟာဖြင့်ဆရာဘုန်းကြီးကလည်းမမြင်မြောင်ပြောရတယ်။ခမည်းတော်ကလည်းမမြင်မြောင်ရှိရတယ်နော်။ဒီနှစ်ချက်ညီလို့ဖြင့်ဆရာတော်ကဒီနိဗ္ဗာန်သွားမဲ့လမ်းညွန်ကောင်းနဲ့နိဗ္ဗာန်လိုက်မဲ့နောက်လည်းကောင်းဖြစ်တော်တာပဲ။ဟုတ်ပါဘူး။ဣတိယဘာမအရင်ကြည့်ဦးဒါသိနေရှိ။သဘောပါကြ။ဟုတ်ပြီဒါဖြင့်တတိယတော့ဘုရားကျင့်တင်ဖို့ရာအကြောင်းနဲ့အချိန်နဲ့ဆိုင်ပါပြီအဲ့တော့သင်္ခါရတရားပြောပါလားသင်္ခါရသိမှအနိစ္စသိမှသင်္ခါရမသိရင်အနိစ္စမသိနိုင်တော့ဘုန်းကြီးတရားဓမ္မတွေဩသင်္ခါရပြောရတော့မယ်အဲ့ဒီသင်္ခါရကိုမှဆရာဘုန်းကြီးကဟောတာနေသင်္ခါရတရားကျော်တရားသိဒါသင်္ခါရဟောဒီတရားဟာအနိစ္စအဲ့ဒါခမညာနဲ့မြန်ကြည့်ဒါမြန်ကြည့်ပြီးလို့ရှိရင်သစ္စာသူကိုယ်ရင်းကသစ္စာဖြစ်ပြီးခမတို့မဉဏ်ပေါ်အောင်အမှုထမ်းနိုင်မယ်သဘောကျဩဒါဖြင့်ပဉ္စညာရေးမဟုတ်ပါလားလုံးလုံးကြီးတဲ့ရေးပါလားဆိုတာကကျွဲတကတဲ့မှတ်မိနိဗ္ဗာန်ရောက်ခြင်းလို့ရှိရင်ဖြင့်ဘာရေးကြီးဟောပါသင်္ခါရကိုအနိစ္စမြင်အောင်ဆိုတော့အလွန်ကြီးကြီးအဲ့ဒီသင်္ခါရအနိစ္စမြင်အောင်ကိုစတော့မယ်ဆိုတော့လေးနဲ့ဆိုပဲနတ်တယ်တော့ဘယ်တရားဓမ္မသင်္ခါရတရားပြပါတော့မယ်သင်္ခါရတရားပြတော့မယ်တရားဓမ္မတို့သင်္ခါရတရားဆိုတာသူများပြုပြင်လို့ခေါ်တဲ့တရားသဘောကျသူများပြုပြင်လို့ခေါ်တဲ့တရားဘာတရားခေါ်ကြ။ဥပမာလေးရှင်းရင်းကနည်းနည်းလေးပြောပြပါမယ်။ဥပမာလေးရှင်းရင်းကနည်းနည်းပြောပြလိုက်တော့အခုခါမှာဒီမှာရှင်းရမပဲတိတွေတဲ့ပေါ့နော်။ပဲတိတွေပေါ်တော့ဒီပဲတိတွေဟာညီညီကပြုပြင်လိုက်လို့ညီညီပဲတိကပြုပြင်လိုက်လို့ပဲတိချက်ရေရေရေပဲရှိကပြုပြင်လိုက်တာ ਨੇ ဘာဖြစ်လဲဒါပြန်ပြုပြင်တဲ့တရားတွေကပြုပြင်လိုက်လို့ပဲရှိဟာဖြစ်ပေါ်ပေါက်လာတော့ပဲရှိဟာသင်္ခါရတရားသဘောကျဒါပြန်ပြုပြင်လို့ပေါ်လာတဲ့တရားဘာတရားခေါ်ကြလဲတကယ်ရင်းပြီပြုပြင်လို့ပေါ်လာတဲ့တရားဘာတရားခေါ်ကြဩဒါဖြင့်နေရကြပါပြီပြည့်ပြင်လို့ပေါ်တဲ့တရားဟူဖြင့်သင်္ခါရတရားတော့ဖြင့်တပည့်ရတို့ရိပ်မိပါပြီဘယ်ဟာမဆိုးလူလက်ကံစိတ်ဥဟာရကပြည့်ပြင်လို့ပေါ်လာတာပဲသဘောကျလူယုံနံတရားဘယ်လိုပြည့်ပြင်လို့ပေါ်လာအဲယုတ်တရားမှာကံစိတ်ဥဟာရကပြည့်ပြင်လို့ပေါ်လာတယ်ဆိုတာကတော့ဩဒါဖြင့်တို့ဘုခန္ဓာကြီးကဘာတရားပါလိမ့်မလဲလို့စဉ်းစားတော့ပြုပြင်လို့ပေါ်လာတဲ့တရားဖြစ်သောကြောင့်သူပဲထဲရောက်ပေါ်ပါလိမ့်။အော်ဒါဖြင့်ဒုက္ခန္ဓာကြီးကဘာပါလိမ့်မလဲလို့ဉာဏ်နဲ့စစ်စစ်ဝေဖန်လိုက်တော့မှသင်္ခါရတရားကြီးပါလား။ပေါ်လာပြီနော်။သင်္ခါရတရားသိရပါဘူးလား။ပြုပြင်လို့ပေါ်လာတဲ့တရားကိုဘာတရားခေါ်ရဲ။သင်္ခါရတရားလို့လေးစားစွာနဲ့မှတ်ထားရနော်အဲ့တော့ဘုရားဘုရားကဟောလိုက်တာကတခုသောသင်္ခါရကိုကွာအနိစ္စမမြင်ခဲ့တော့သစ္စာမြင်တဲ့မဉ္စမရနိုင်တခုသောသင်္ခါရကိုအနိစ္စမမြင်ခဲ့တော့အဲသစ္စာလေးပါးသိတဲ့မဉ္စမရနိုင်ဘူးလို့တရားကျော်ဟောထားတယ်တော့အော်ဒါဖြင့်သင်္ခါရတရားမှမသိတဲ့ပုဂ္ဂိုလ်များမဉဏ်ရလို့ရဘယ်လိုပင်အာပေါ့ဆူတောင်းရတယ်လဲမောရုံမရှိဘူးမောရုံမရှိမယ်ဆိုတာသုံးရဲ့ချက်ပါသင်္ခါရတရားကြောင့်မှမသိတာသင်္ခါရတရားကမှအနိစ္စကြရပါဘူးသင်္ခါရတရားကမှဗာပြဒါဖြင့်သင်္ခါရတရားမှမသိသေးတဲ့ပုဂ္ဂိုလ်ကအနိစ္စသိပြန်ပါလေဆိုတော့တင့်မှမသိပဲနဲ့နှစ်ကျော်တက်လို့ရမှာမဟုတ်ပါဘူး။သဘောပါကြ။ဩဒါဖြင့်ဘုန်းကြီးတို့ရာဓမ္မတွေလက်ဥစ္စာသင်္ခါရကိုသိဖို့အရေးကြီးပါလား။ဒီသင်္ခါရကမှနောက်အနိစ္စကိုသူကလမ်းညွှန်ပြမှာဘူး။ဒါကြောင့်သဗ္ဗေသင်္ခါရအနိစ္စလို့ဆရာတိုင်းမစွန့်ကြဘူး။ဆရာတိုင်းစွန့်ရဲ့သဗ္ဗေသင်္ခါရအနိစ္စ
သင်္ခါရတရားကောအနိစ္စလမ်းဆုံးပါလေ။သဘေသင်္ခါရဒုက္ခအင်းသင်္ခါရတရားဒုက္ခလမ်းဆုံးပါလေ။ပြောလား။သဘေဓမ္မအနတ္တအလုံးစုံသောဓမ္မတွေအနတ္တလမ်းဆုံးရပါလေလို့ဒီပါဠိတော်ရဲ့ထောက်ကြည့်တော့မှာဩသင်္ခါရတရားမှာမသိတဲ့ပုဂ္ဂိုလ်ကအနိစ္စသိဖို့ဒုက္ခသိဖို့အနတ္တသိဖို့ဘယ်တော့မှမဖြစ်ပါကလားပေါ်လာဘူးလားဘယ်တော့မှမဖြစ်ပေါ်နိုင်တော့ဘယ်ကကာလမှာသစ္စာသိတဲ့မဲ့ညာဆိုတာခန္ဓာကိုယ်နဲ့ပေါ်ဖို့ရအကြောင်းနည်းနည်းမှမရှိဘူးရှိပါလားအဲ့ဒီညာမှမပေါ်လာလို့ရှင်ဒီညာဘောမဒိဋ္ဌိဝိသသီလဘရဗြဟ္မသတွေတတ်တဲ့ပြေကလာပဲလေးပါးတခါပြေရမှာဒီမဲ့ညာမှပေါ်ပဲနဲ့ပေကပြိတ်ပါမလားအပေကမှမပြိတ်ခဲ့ရင်ရှိတော့တဲ့ဒကာဓမ္မတို့သံဃာမရောက်ရဘုရားမှာအပေသွားစေတဲ့မျိုးစေ့တွေသုံးလို့ပုံလို့သွားလိမ့်မှာမဟုတ်တော့ဘူးအနုတ္တရာဘောနဲ့အမြဲတမ်းရှိနေလိမ့်မယ်လို့ဆုံးဖြတ်ချက်ချပါဘုရားဘလို့ရေးကြီးတယ်ဆိုတော့ကျေရေးနေနော်ဘုရားဒါကြောင့်ဘုန်းကြီးကဒီနေ့ရေးတကြီးပဲဒကာဓမ္မတွေကိုအသိပို့ဆောင်ပေးနေတယ်ဆိုတော့ခင်ဗျားတို့ကလမ်းမှန်ပဲလမ်းတော်ပဲလမ်းပြောင်းပဲဆိုပြီးကလာဉာဏ်တွတ်နဲ့ခင်ဗျားတို့ဉာဏ်များလို့လို့လေပါဉာဏ်တော့ကနဲ့ဉာဏ်ဉာဏ်လို့လို့ပါလို့တခါသိတခါကျွဲလို့တိုက်တွန်းတာကခင်ဗျားတို့ရဲ့ခါရကဗာတရားကြီးအနိစ္စလမ်းဆုံးသွားလို့နောက်တင်ခါရမပေါ်ရင်ခင်ဗျားတို့သုတ်တန်ရောက်ပါပြီသဘောကျသင်္ခါရတရားဖြစ်တော့တင်္ခါရတရားဆိုတော့ဘယ်လမ်းဆုံးလဲကဲနောက်တင်ခါရမလာဘူးဆိုတော့သုတ်တန်ရောက်ပါကိုဧကမြန်တကယ်မြန်ပြီးဒီကလာတာသူဓမ္မသဘောကိုကဒီတိုင်းဖြစ်နေတော့ဩသင်္ခါရတရားအနိစ္စလမ်းဆုံးတော့တို့ကလည်းသင်္ခါရအနိစ္စကြီးပါကလားအချိန်ဆိုင်လို့မရတဲ့ခန္ဓာပါကလားပေါ်လာသေးဘူးလားအချိန်ဆိုင်လို့ရကြအဲ့ဒါတရားဓမ္မတွေကမသိတော့နဲ့ပြန်ပါလို့မသဘက်ခါပဲသွားမယ်သဘက်ခါကြရရင်ဖနက်ခါကြတော့ဘယ်လိုပြန်လာပြီဘယ်လိုစီစဉ်မယ်ဘယ်လိုလုပ်မယ်ဘယ်လိုကိုင်းမယ်နဲ့တကယ်ကျေစိတ်ကူးတွေကဒီလိုပါလားမှန်ပါဗျာစိတ်ကူးတွေကဒီလိုဖြစ်ပြီးတကလားနေတော့ဘယ်နဲ့ကြောင့်ဒီစိတ်ကူးရှိပါလိမ့်မလဲလို့မျိုးကမလို့ဘူးလားမှန်ပါဗျာဒါတော့သင်္ခါရနဲ့အနိစ္စကိုသူညာနဲ့မြင်ကိုမမြင်လို့စိတ်ကူးရှိတော့မှန်ပါဗျာတဘောကျသင်္ခါရဖြစ်အနိစ္စအခုသင်္ခါရခဏနေအနိစ္စအခုပေါ်လာတာကသင်္ခါရခဏနေတော့နောက်သင်္ခါရနဲ့အနိစ္စကြားထဲမှာဘာများခြားသေးသလဲလို့ဒကာဓမ္မတွေကမေးဖို့လိုလားဒကာဓမ္မတို့အဖြစ်ဟာသင်္ခါရအပြစ်ဟာအနိစ္စပဲမခြားပါဘူးသဘောကျနောက်ဖြစ်မလာရင်လည်းခင်ဗျားတို့ဒီအနိစ္စနဲ့ပဲတုံ့တန်ဖို့ရတယ်သဘောပါဒါဖြင့်စိတ်ကူးရှည်ဓမ္မများအတွက်ကသတ္တရဒိဋ္ဌိကိုခေါ်တယ်ပါပါစိတ်ကူးရှည်ဓမ္မများတို့ပါပါတခါကြည်ရှင်းမလားဘိုးရေရမှာခင်ဗျားကနေပြီးဒီကလာသင်္ကေတနဲ့ကြီးကျယ်ကြီးလောက်လိုက်ဦးမဟာဆိုတာဗာရိတိရှင်များပါပါနောက်ကြီးရေပေါ်လာမှတခါတက်တို့ကလည်းအင်းကိုယ့်ရဲ့ကံကြီးသင်္ကေတကြီးလောက်လိုက်ဦးမဟာလို့ဆိုတာရောသတ္တရာရိတိဒါပြန်ဆိုဒီသတ္တရာရိတိကဘယ်တော့လာတာပါလိမ့်မလဲအမေထုတ်ကိုလုံးလားပါပါအဲဘယ်နဲ့ကြောင့်ဒီသတ္တရာဒိဋ္ဌိတွေဒကာဓမ္မတွေသာနာကိန်းအောင်ပြီးဒကာရအပေချမဲ့မိစ္ဆာဒိဋ္ဌိဆိုတဲ့သတ္တရာဒိဋ္ဌိအောင်ပါလိမ့်မလဲလို့ဒကာကျွဲတို့ဒကာတက်တို့မေးဖို့မလိုလားဘုရားခေါင်းကတရားလက်ကန်ထားတာသင်္ခါရအနိစ္စမမြင်လို့စိတ်ကူးရှည်တာဗျာသဘောကျဘာရင်းပါစိတ်ကူးရှည်တော့ဗာဒိဋ္ဌိဖြစ်သွားဩတကယ်ကျစိတ်ကူးရှည်တဲ့ဥစ္စာငါစိတ်ကူးရှည်လို့တော်တော်နေရာကြရတော့အောင်းမေးတယ်အပိသတ္တဒိဋ္ဌိကအားပေးနေတာကိုမှန်ပါဗျာဘုရားအားပေးနေတယ်မှန်ပါဗျာရှင်းကြမှန်ပါဗျာဒကယ်ကျကြောက်ရွံ့ကောင်းတယ်ခင်ဗျားတို့ကလည်းစိတ်ကူးရှည်ပြီးဒီကရနှစ်ပြန်ပါဖြစ်တော့မလိုလိုတဲ့ဘက်ဘာဖြစ်တော့မလိုနှစ်ပြန်တဲ့ဘက်တကယ်ပြန်ကုန်နိုင်ပါဘူးကုန်နိုင်တယ်အဲ့ဒါဒီစိတ်ကူးရှည်ကြီးရတရားဓမ္မတို့ဘာမမြင်လို့ပါလိမ့်မလို့အဲတင်္ခါရအနိစ္စပဲလို့ဉာဏ်နဲ့မှဖြတ်ခနဲ့ဖြတ်ခတဲ့
ဖြစ်တာသင်္ကာရဖြစ်တာအိဋ္ဌာဆိုတာတွေကိုဒကာရမတွေကညာထဲမှာမကြည့်တော့ကိုယ့်အသေးကိုမမြင်ဘူးဘယ်လိုဆိုကြပါကိုယ့်အသေးကိုမမြင်လို့ရှိရင်မသေးဘူးဟာဆိုပြီးဒကာရကကြွရဲဒကာတစ်တူကရှင်းတယ်ဘယ်သူကညွန့်ပေါက်ပြီးဘယ်သူကအတက်ထွက်ဦးတော့မယ်ဆိုတဲ့စာတွေသာမန်ဒီနေဝေါမျက်သာနေလိုက်သေးဘာဖြစ်နေတာတော့လို့မေးတော့ဒိဋ္ဌိရဲ့ဗျာဒါကြောင့်သောမနတသက္ကတံဒိဋ္ဌိကသံယုတ်တံဖြစ်ဘဝနဲ့ပါလိုက်သေးတယ်ဒိဋ္ဌိပဲပါလိုက်သေးတယ်ဖြစ်မလားဒါကြောင့်ဒီလိုများတခါတည်းစိတ်ကူးလေးနဲ့တယောက်ထဲမှာကျုံတဲ့အခါပါသေးတယ်အင်းသောမနတသက္ကတံဒိဋ္ဌိကသံယုတ်တံဆိုတာမကြိုက်သေးဘူးလားခင်ဗျားတို့ကစားရဲတာသိတာကိုပြုံးတော့ဒါဟုတ်ဖြစ်မှာဘူးတော့အောက်မေ့နေသေးတယ်အခုတော့ကိုပြုံးတာရင်းမိကြပါတယ်လို့ပြသောမနတနဲ့ဒိဋ္ဌိသောမနသာသကတံသောမနဝမ်းမြောက်ခြင်းနဲ့တကားဖြစ်သောဒိဋ္ဌိတသံယုတ်တံမိစ္ဆာရိနဲ့ရှင်ပြီးပြုံးတာကွာရှင်းမလားဒါဖြင့်ဒိဋ္ဌိပြုံးပေါ်ဗျာဒါကြပါပြုံးမှာပြုံးမှာပြုံးပြီသေးတာကွာကြကုန်တော့ဟိုခရိယံပြုံးတာကတစ်မျိုးခင်ဗျားတို့ပြုံးတာကတစ်မျိုးခရိယံပြုံးတာကဒဂရမရေဖန်ခြင်းပြိတ္တကာလထားတဲ့သုပြိတ္တကာလသူတို့လဲသတ္တရဒိဋ္ဌိအကြီးစားတဲ့ယုံနေတယ်။ခင်ဗျားတို့ကသတ္တရဒိဋ္ဌိအငယ်စားနဲ့ယုံနေတာ။ဒါပဲกว่าလေ။ဒါကြောင့်ဘုန်းကြီးတို့ဒဂရမရေသနာပါလေ။သနာပါလေ။ဘာဖြစ်လို့သနာရုံဆိုတော့အော်သူ့ပြုံးဟာကမဲ့ရမယ်ပြုံးပါလား။သဘောပါကြ။သူ့ပြုံးဟာပါပါလေ။ဒီဒိဋ္ဌိနဲ့နေတဲ့ပုဂ္ဂိုလ်ကငါအပယ်မသွားဘူးလို့ဘယ်တော့မှမဟုတ်ဘူးဆိုတဲ့ပါဠိတော်ကရှိသေးတယ်။ဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ကအပယ်ဘယ်တော့မှမသွားဘူးလို့ငါဖျားလည်းမဟုတ်ဘူးရှင်ဖျားလည်းမဟုတ်ဘူးနောက်ဖျားတွေလည်းဟောလိုက်မြင်မဟုတ်ဘူး။သဘောကျ။ဒါကြောင့်တော့လေးလေးနဲ့နဲ့မသိတော့လဲ။တခါကျတော့တခါတည်းတူကမျက်ဖြင်အတွက်တော့နေရာချကောင်းပါရဲ့ဆိုပြုံးလိုက်တပည့်အတွက်တဏှာကြာကောင်းပါရဲ့ဆိုပြုံးလိုက်။အာဒီနဲ့နေရာမကျနောက်နေကြတော့ကိုယ်ပေါင်းဖော်နဲ့ကိုယ်အသိနဲ့ဆိုလို့ရှိရင်ဖြင့်ကိုယ်ဆိုရနဲ့ဆိုလို့ရှိရင်ဟန်ကြာကောင်းပါသေးရဲ့ဆိုပြီးပြုံးလိုက်။သိရမနေကြဘူးလား။ဘာပြုံးနေပါလဲငုံ။ဒိဋ္ဌိပြုံးနေပါလား။ပြုံးနိုင်ပြုံးနိုင်ခဲဦးမျက်ဆောင်ထိုးတာမှတ်ပါလား။တပည့်ကြကျုံတိုင်းကျုံတိုင်းအဲ့ဒါကျုံလို့ရှင်းတကယ်ကိုမျက်ဆောင်ဆိုတာဒိဋ္ဌိနဲ့ကျုံတာတသက်ပါဘုရားနတ်ပြန်ပါဖြစ်တော့မယ်တပည့်ပါဖြစ်တော့မယ်ဆိုရက်သူသတ္တရာဒိဋ္ဌိနဲ့ကျုံပါဘုရားသတ္တရာဒိဋ္ဌိရဲ့သောမနာတန်တဲ့ရှင်တဲ့သတ္တရာဒိဋ္ဌိပါဘုရားသဘောပါရပါဘုရားငါကျဲဒီလိုစစ်စစ်နေနေအမှန်ကိုတကယ်ရပရိစ္ဆေသမုပ္ပါအစ်စ်နဲ့အခုပေါ်လာတဲ့သောမနာတဝေဒနာနဲ့သောမနတဝေနာဖြစ်เสียတဏှာနဲ့ခေါ်လိုက်တော့သောမနတကပြုံးတာဟုတ်လားအဲ့ဒီသောမနတဝေနာဖြစ်เสียတဏှာမလားမှန်ပါဘူးတဏှာဖြစ်เสียဥပါဒံဆိုတော့ရှေ့အရှေ့ကြီးမမျောဘူးလားမှန်ပါဘူးမျောတာဥပါဒံပဲတွင်းကဲရိပ်မိကြမှန်ပါဘူးဩဝန္ဒပရိစ္ဆေသမုပ္ပါကဤတိုင်းပါလားဆိုတော့ပေါ်လာမှန်ပါဘူးအဲ့ဒါကြောင့်ခွင့်ကြီးတရားဓမ္မတွေကိုဩတခုသောသင်္ခါရကိုအနိစ္စမှာမမြင်လို့ရှင်းဖြင့်ကြုံတဲ့ပြုတ်နေဦးမှာမှန်ပါပါဘုရားမဲ့ခြင်းနဲ့ဓမ္မရမဲ့နေဦးမှာမှန်ပါပါဘုရားငါမဖြစ်ရသေးခြင်းငါမဖြစ်ရသေးခြင်းဆိုတော့အတ္တရိဟိနဲ့ကလည်းဓမ္မရမဲ့နေတာပဲမှန်ပါပါဘုရား